ချစ်ခင်လေးစားအားပါတော့နှွေဦးမိသားစုများအားလုံးမင်္ဂလာပါရှင်နှွေဦး family channel လေးကနေပြန်လည်ကြိုဆိုလိုက်ပါတယ်နော်ဒီနေ့မှာတော့ဆရာမကြီးတက်မြင့်အောင်ရဲ့အငွေ့ပြန်ခြင်းနဲ့လက်ရွေးစင်ဝတ္ထုတို့စုတို့မှဘရောက်အိမ်ဆိုတဲ့ဝတ္ထုတို့လေးကိုဖတ်ပြပေးသွားမှာပဲဖြစ်ပါတယ်ရှင်ကျမနဲ့တူနားစင်ခံစားပြကြပါအောင်နော်တတော့အိမ်ဖေယားဖေယားကျုပ်လက်တွေလှုပ်လို့မရတော့ပါလားဟင်ချီချက်တော့တွေကရောကျုပ်လီဖြတ်သွားပြီထင်နေဒုက္ခပါပဲအဲ့ဒီယောဂဟာကျုပ်တသက်မှာမဖြစ်ချင်ဆုံးဝေဒနာပဲအိမ်ကြီးတစ်လုံးလုံးမှာကျုပ်တရားဟုတ်သေးဘလို့လို့ရပါစီထားတဲ့တကားကြားကဝင်လာတဲ့အလင်းရောင်တန်းကြောင့်ကျုံညာကတကားတည်တည်ချာချာမပိတ်ဖြစ်ပဲအိပ်ပျော်သွားတာဖြစ်မယ်တော်ပါသေးရဲ့အဲ့ဒီတကားကိုတွန်းဖွင့်ပြီးတယောက်ယောက်ဝင်လာရင်ရတာပေါ့လာခဲ့စမ်းမဗျာကျုံနာကိုလူတယောက်လောက်တဖက်ခြံကကောင်လေးကိုကျုပ်အာကိုတချီနဲ့လှမ်းအော်ခေါ်လိုက်တယ်မောင်ထေးမောင်ထီးမောင်ထီးရေလို့ဒါပေမဲ့ကျုပ်ပါဇက်ကအော်တန်လောက်လေတန်ကမြင့်မလာဘူးပြီးတော့ထွက်လာတဲ့အတန်တွေကလည်းမပီမတဘလုံးပထွေးနေမလောင်မလောင်ထွေထွေကျုပ်မျက်လုံးထဲကမျက်ရည်တွေစီးကျလာတယ်လမ်းမပေါ်ကဖြတ်သွားတဲ့လူတန်တွေနဲ့ခြံရှိမှာဆူဆူညံညံအတန်တွေကြားတယ်ဘရောက်တွေပွင့်မီထင်မာရဲ့နည်းနည်းမိုးလင်းရင်ဘရောက်ပန်းတွေကိုမြင်ရတော့မယ်ဆိုတာကျုပ်အလိုလိုသိနေတယ်ဘရောက်တစ်ချိန်ပွင့်တိုင်းကျုပ်ရင်ကိုဇုံကန်သွားတဲ့ဒင်းကိုအသေးနာရတာကြာခဲ့ပေါဒါနဲ့ကျုပ်ညာကအရက်တွေတောက်ပြီးအိပ်ပျော်သွားတာဦးလေးရေဦးလေးကျုပ်ရင်နဲ့ထိတ်ခနဲဝမ်းသာသွားတယ်။စိတ်ထားတဲ့တကားချက်ကိုတွန်းပွင့်ဝင်လာတဲ့အတန်နဲ့မရှိမနှောင်းမှာပဲမောင်ထီးကဘရောက်ခိုင်းကြီးတစ်ခိုင်းကိုကင်ပြီးကျုပ်ရှိရောက်လာတယ်။ဦးလင်းညာကတော်တော်နဲ့အိတ်မပြောဘူးထင်တယ်။ဒီမနေ့ဘရောက်တွေပွင့်တာအားကြီးပဲ။စုညံနေတာတောင်ဦးလေးအိမ်မော်ကဆင်းလာတာမတွေ့လို့ကျွန်တော်လာခဲ့တာ။ဟောဒီဘရောက်ပန်းတွေညောင်ရီဦးထိုးပေးခဲ့မယ်။နမောနမေနိုင်တဲ့မောင်ထီးကကျုပ်ကိုတိချမကြည့်ပဲဘရောက်ခိုင်းကြီးတဲကဘရောက်ခက်တွေကိုဖဲ့ဖဲပြီးတက်ရအောင်ရွက်တွေချွေနေတယ်။ကျုပ်ကရုတ်တရက်ဘရောက်တွေကိုငိုင်းတွေကြည့်နေမိပြီးမှမောင်ထီးကိုကြုံနာလာဖို့လက်ရက်ခေါ်လိုက်တယ်။မောင်ထီးကကျုပ်ခေါ်တာကိုမမြင်မဲစကားတွေဆက်ပြောနေသေးတယ်။တင်းညံကြဖို့နှစ်ရက်ပဲလိုတော့တယ်ဦးလေးရေ။မနှက်ပြန်ကြရင်တော့တင်းညံပန်းတွေချိုးပြီးအတာအိုးထိုးရတော့မယ်။ဦးလေးအတွက်ပါကျွန်တော်ပူချိုးခဲ့မှာပါ။ကျုပ်ကအိရခင်းကိုကောက်နေတဲ့လက်နဲ့တဘုံဘုံရိုက်ခေါ်တော့မှမောင်ထီးကကျုပ်ဖြစ်ကိုတွေးပြီးအထိတ်တလန့်နေ။ဟင်ဦးလေးဘာဖြစ်သွားတာလဲဆိုပြီးကြုံနာပြေးကပ်လာတယ်။ဘဲဘဲရိဖရစ်ဖရစ်ဘလူဖြစ်သွားလဲမသိပါဘူးကွာလို့သူ့ကိုပြောချင်တာပြောလို့မထွက်ပဲဘာသာနေထွက်လာမှန်းမသိဘူးမောင်ထီးကကျုပ်ကိုအသေးချာကြည့်ပြီးဦးလေးလေဖြတ်သွားတာပဲဖြစ်မယ်ကျွန်တော်ဆရာဝန်ပြေးခေါ်မယ်ခဏလေးနော်ဦးလေးဆိုပြီးမောင်ထီးပြန်ထွက်သွားတယ်ကျုပ်အားရှိသွားတာတော့အမှန်ပဲဒီချိန်မှာမောင်ထီးဟာကျုပ်အတွက်တော့ကောက်ရိုးမြင့်တမြင်ပေါ့ဝလုံးတွေတိကိုင်းတွေအုံးလက်တွေနဲ့ရေကစားမန်းတပ်စောင့်နေသူတွေစတုတီတာကြွေးဖို့စီစဉ်တိုင်ပင်နေကြသူတွေကိုကြည့်ပြီးကလေးတွေဟာယုံစုယုံစုနဲ့ပျော်ရွှင်ခုန်ပေါက်နေကြတယ်။သူတို့ပါဇက်ကလည်းတင်းညံကြတော့မယ်ဟိတင်းညံကြတော့မယ်လို့အတလွတ်အော်ပြီးပျော်သူပျော်
Tinyan ne u du bo ti ne te so bi. Tachin ne baza saing go dwe so bi. Leng phe phe ka du ka ne. Pyo ni re kle dwe go chi bi. Me khen tachin a cho yanan dwe go shu shai ne mi re. Maung no tatai ka ro. Man tak go la ta te la ang. Ong na sing so so re ne. Mon man ni cha yin ne. ပြောက်ပန်းရတဲ့နေ့ကျရင်ဟောဒီအုံးနဲ့တွေ့ကြမှာပြောက်ခိုင်းတွင်ညံ့ညက်ပြီးစိုက်ထားရမယ်ဟေးဆိုတဲ့မောင့်အတန်းနဲ့မရှိမနာကက်ဆက်ဖွင့်ကွာကက်ဆက်ဖွင့်လိုက်ဆိုတဲ့အတန်းပြီးတော့မကြခင်ဟေးဟေးနှွေမနှွေမရဲ့လာပုံလေးကချစ်စရာခွဲဟေးဟေးနှွေမမန်းတက်ဆောင်နေတာကအင်ရှင်နားတယ်မို့မိခင်သမီးကိုချမင်းခွင့်ရင်က အိမ်မော်ကနေအကုန်မြင်တွေ့နေရတယ်။ရှာဘုံတော်မင်းသားကြီးမန်တက်ကရောက်ခဲ့ပြီ။ဘယ်မြို့သူဘယ်ကမန်လေးအတက်တော်မသိခဲ့ပြီ။မိခင်မန်တက်ဘက်ကိုလှန့်ကြည့်လိုက်မိတယ်။မောင်ကလည်းအိမ်မော်ကမိခင်ကိုလှန့်ကြည့်နေတာမြင်ပြီးနှစ်ယောက်စလုံးပြိုင်တူပြုံးလိုက်မိကြတယ်။မိခင်နဲ့မောင်ကတစ်ခုသောတကြံမှာဆုံခဲ့ကြတာပေါ့။အဲ့ဒီနှစ်က မိခင်ရန်ကုန်သွားလေရင်မန်တကြံမန်တက်တခုမှာစုံခဲ့ဘူးတာကိုအဲ့ဒီတုန်းကမောင်နဲ့မိခင်အမှတ်မထင်ဆုံးလိုက်ရပြီးနောက်နှစ်မှာမောင်ကမိခင်ကိုလိုက်ရှာခဲ့တယ်ဆိုတာမောင်ပြန်ပြောပြမှမိခင်သိရတာပါဒါပေမဲ့တင်းညံတနှစ်မှာမောင်နဲ့မိခင်ပြန်ဆုံတွေ့ရပုံကတော့ခက်ဆန်းဆန်းပဲနော်မန်တက်မှာမဟုတ်ဘူးမိခင်တို့ခြံထဲမှာ မိခင်တို့အိမ်မှာဘရောက်ပင်ကြီးနှစ်ပင်ရှိတယ်။တပင်ကအိမ်ရှိမှာတပင်ကကောင်းရင်ခြံစီယိုးနားမှာပေါ့။နှစ်တိုင်းနှစ်တိုင်းဝါထင်းပြီးစုပ်ခဲနေအောင်ပွင့်တာ။ဘရောက်ဆိုတာအဝါတော့အဝါရောင်ပေါ့။ဒါပေမဲ့အချို့ဘရောက်ကအဝါရောင်ဖြော့တယ်။တချို့ကအပွင့်ကျဲတယ်။တချို့ကအပွင့်ပတ်သေးတယ်။မိခင်တို့အိမ်ကဘရောက်ကအဲ့ဒီလိုမဟုတ်ဘူး။တိတ်လှတယ်။အဲ့ဒီဘရောက်တွေတအားပွင့်နဲ့တင်းညံအ
Pippi si ma, brau bennu yang mo, la dang wei jare. Pippi ga, ko ha ko che de la ku dwa ja lu, la ka pi lai de. Eri chen ma, ka wo ga de pio de ba ji sen bi, brau bennu ku ja du ri de ma, maung ba la bi, mi ken ne bian dui ra bo. Pippi ha, eri ni ga, tu ye ye yo yo pi lai de, brau bennu ne du, tu chi song de mi li ye. A day no long to zong ba, yo ba doara go, ti lai ham do. Dine su, good and peace on our don't she be. Me mali timber out at the bo. Me mali the death so we may, do trigwe, mea doa shabu. Do ga, then yam dang in song shara, timber out got the genuine mammy rally. Kuni kamia to she gay and to me mali go. Below Chisha Lai Malay. Do poor ye yem leg and do go mira bo. Any don't watch a mamma, Piamia layara mapio banero. Goya goya alem hoto, bo be sura bo. Bedumasu, goya goya sura, go to it abeli. Go bang go nera gada cha. Go to it, long and kang and simbira gale de cha muda, Piam layara. Oh, go bang sura ga. Tomorrow go. Tuye mahayan du roji dwi lu, tamma ta gede du bo. Tamaru mugli ga, lumbio zia gong na. Tamaru kangenge ga su, mugli dang me piama, sanjang li de kuga, shikui season lu. Any sanjang li ha karin suye, shari ga gala dari, wipala di digli rinesang, bi, lumma buri go yilani jania li bo. Bido, tamaru mugli ma, any chain nonga, chisia gong ne. Lita de cushi de day. Eddie gala da riga. Send young nega ye go. Bacone tan be. A po o, a po o she de. Ain we go dwa be. Ye garo jare. The ruy lounge in a mimibury. A be ma twaja also ye no. We plare ma. The pigan ne be do. O tain do. Miba mong bari go. Ye garo be. Eddie lo ma bugo ba. She long went down me ye pepian, eh?
အဲ့ဒီခါမှာတပြေးကလေးတစ်ခက်နှစ်ခက်နဲ့ရေပက်ခံရပြီမဲ့ကိုစိတ်ဝင်စားတဲ့ကာလာသားဆိုရင်တော့လုံမပြိုရဲ့ရင်ထဲမှာရှက်တက်တဲ့ရင်ဖိုဖိုနဲ့ရေဆိုပြီမဲ့ရင်ထဲမှာနှွေးထွေးလို့သွားရတယ်။ကျမတို့ရက်ကကာလာသားတွေထဲမှာတော့ကိုပအောင်နဲ့ကိုတင်ဖေတို့ကအဆိုးဆုံးပေါ့။ဒါပေမဲ့အဲ့ဒီတငယ်ချင်းတယောက်ဟာတနှစ်သောတချံမှာမိန်းကလေးတဦးကိုအပြိုင်ပူပန်းရင်းကစိတ်ဝမ်းကွဲစရာတွေဖြစ်သွားကြတယ်။အဲ့ဒီမိန်းကလေးကကျမမဟုတ်ပါဘူး။မမြနူဆိုတဲ့ကိုနောင်ကိုင်းမိန်းကလေးတယောက်ပါ။ကိုပအောင်ဟာကံကောင်းသူအဖြစ်နဲ့မမြနူနဲ့အကြောင်းပါသွားပြီမဲ့ကံဆိုးရှာတဲ့မမြနူကတော့တမီးလေးတယောက်မွေးပြီးမကြခင်မှာပဲဆုံးသွားရှာတယ်။ကိုပအောင်ဟာသူ့တမီးလေးကိုများချစ်လိုက်တာတုံးလို့နောက်အိမ်နောင်လည်းမပြုတ်တော့ဘူး။သူ့တမီးလေးမျက်နှာငယ်မှာဆိုးလို့မိတွေးနှိပ်စက်မှာဆိုးလို့တယ်။အတော်တော့အစွဲလန်းကြီးတဲ့လူစိတ်ကလည်းအတော်မာတယ်ဖြစ်ချင်တော့ငငယ်ကလေးကရန်ကုန်ကအဖိုးဖွားရင်းနဲ့နေပြီးရန်ကုန်မှာပဲကြောင်းတက်ပြီးကြီးပြင်းခဲ့ရတဲ့ကျမတို့သားဇာတိမျိုးကလေးကိုပြန်လာတဲ့တင်းညံတစ်နှစ်မှာသူ့တမီးလေးကိုတွေ့ပြီးကလေးချင်းမြစ်တာမျှကြပါယောကျမတို့လည်းအချိန်ကြာမှသိရတော့အံ့ဩတာကလွဲပြီးဘာမှမတက်နိုင်တော့ဘူးပေါ့သူတို့ချင်းကရန်ကုန်မှာတနစ်ဆောင်ခဲ့ဘူးတဲ့ဆိုတာကိုကျမသားကမင်းကလေးကိုအတော်မျက်မျက်နိုးနိုးချစ်ရှာတာပါဘလို့မှဖြောင်းဖြားလို့မရဘူးငကိုကလေးကမှဘောင်းအောင်နဲ့အစင်မပြေရတဲ့ကြားတယ်ကွာကျောင်းတော်ကရန်စကြောင့်တယောက်မျက်နာတယောက်မကြည့်ပဲရှောင်နေတာအနှစ်20ကျော်ခဲ့ပြီအခုဒီကောင်လောက်ခါမှပြဿနာတက်တော့မှာပဲလို့တဖြစ်တောက်တောက်ညင်းနေတဲ့သူ့ဖေကိုကျမမရဲတော့လဲပြေးခဲစီလောက်ရတော့တာပေါ့။အိုးရှင်ကလဲဒါကကလေးတွေကိစ္စပဲ။ဘယ်တက်နိုင်မှမလဲ။ကိုပြုတ်ပြင်လို့ရတာမှမဟုတ်တာ။ဟိုတုန်းကရှင်တို့ကိစ္စတွေကကြာခဲ့ပြီ။ဒါတွေကိုထက်တွက်မနေစမ်းပါနဲ့။မတွက်လို့မဖြစ်ဘူးကွ။ဘောက်အောင်အကြောင်းငါအတီးဆုံးဒီကောင်ကတိတ်ညူးကြီးတာ။ကြည့်လေကိုကသားရှင်ပဲတီးခံမှာပေါ့တော့ဆိုပြီးတနေ့တနေ့အဲ့ဒီအကြောင်းတွေးပြီးရင်မအေးနေရတဲ့ချိန်တမနက်ခင်းမှာကျမဈေးသွားရင်လမ်းမှာကိုဘအောင်တို့ရဲ့အိမ်နီးချင်းမြောက်ပိုင်းကမအေးမီနဲ့တွေ့တော့သူကကျမနားကပ်ပြီးအသာတိုးတိုးမေးတယ်သူ့အမူအရာကိုမြင်တာနဲ့ဘာကြောင့်မှမသိဘူးကျမရင်နဲ့ထိတ်ခနဲဖြစ်သွားတယ်ဟဲ့အေးတီကိုပေါအောင်တမီးလေးပြောင်းနေလို့တယ်။ညီသားနဲ့လို့သတင်းထွက်နေတယ်။ညီသားရောခုအိမ်မှာရှိရဲ့လား။ตาညကအိမ်မပြန်လာကြောင်းပြောပြီးအဲ့ဒီနနက်ကကျမဈေးတောင်မဝယ်တော့ပဲအိမ်ကိုပြန်ပြေးခဲ့ရတယ်။ညကตาပြန်မအိမ်မှန်းမတိသေးတဲ့သူ့အဖေဟာဈေးကဘာမှမဝယ်ပဲဆွဲချင်းအလွတ်နဲ့အိမ်ပြန်လာတဲ့ကျမကိုမျက်နာတစ်ပြီးကစားမျက်နှာတုပ်ပေါ်ကကိုင်းလေတန်းလန်းနဲ့အထူးဝဆန်းလိုလှမ်းကြည့်နေတယ်။မင်းဈေးသွားတာမဟုတ်ဘူးလား။ဘလို့ဖြစ်လာတာလဲလို့စီးမေးတယ်။ကျမကအကျိုးအကြောင်းပြောပြတော့သူလဲစိတ်ပူသွားတော့တာပေါ့။အေးအေးဆေးဆေးစဉ်းစားပြီးမှလုတာမဟုတ်ဘူးကွာ။ငါတို့လိုက်တောင်းရမပြေးရဘူးထင်ပြီးဒီကောင်ခုပြေးတာဖြစ်မှာခက်တော်တာပဲကွာ။ကျမတို့နှစ်ယောက်ဘာမှတောင်းမတိုင်းမရသေးခင်မှာပဲအိမ်ရှိကနေအတန်နဲ့ကြီးနေ။တင်ဖေးဟိတ်ကောင်တင်ဖေးဆိုတဲ့အတန်ကိုကြားရတော့တာပါပဲကျမတို့နှစ်ယောက်အိမ်ရှိကိုပြေးထွက်လာကြရင်းနဲ့သူ့ကိုလေပြည်ပြည်လည်လည်ဆက်ဆံတော့လို့တတိပေးရသေးတယ်ကျမတို့အိမ်ရှိကန်းအယောက်အိမ်မော်ကိုဒေါ့နဲ့မန်နဲ့တက်လာတဲ့ကိုပအောင်နဲ့ဘွားကနေသွားဆောင်လိုက်ရတယ်ကျမတို့ကအချို့သားဆုံးမျက်နှာထားနဲ့ကိုပအောင်ထိုင်ပါရှင်ထိုင်ပါအောင်သူကကျမကိုဖုတ်လေးတဲ့ငပိရှိတယ်လို့တောင်းမမတ်ပဲကိုတင်ဖေကိုစူးစူးဝါးဝါးကြည့်ပြီးဟဲ့ကောင်တင်ဖေငါသမီးကိုခုထုတ်ပေးလို့ပြောတယ်သူ့ကြည့်ရတာလဲအတော်မောနေပုံပဲကိုတင်ဖေကထိုင်မောင်းကိုပါအောင်ရဲ့အေးအေးစီစီပြောကြတာပေါ့ဗျာဟုတ်ပါတယ်ရှင်ထိုင်မအောင်ကျုပ်ထိုင်မို့လာတာမဟုတ်ဘူးဘယ်မှာလဲကျုပ်သမီးကျုပ်သမီးနဲ့အခုတွေ့ချင်တယ်
เอ้ยซีซีตายเหมือนจ้าเราบอกกูบ้าอ๋อยเอริกิสากูจะนอนเล่คู่เรียนมาตีอะไรบ้าปูรีพยอมนี่เนี่ยบ้ามาตายเหมือนจะไม่รู้งาตมีเป็นมาเลยด่าไปพยอมจะนอนเล่เบ็ดดีโอมาเลยพี่จริงดูเวช้ามาบอกคลีริกาเจ้าบีเป็นมาปูนี่แม่มาไม่ตีอะด่ามินุตเตเตลีน่ามินตากะงาตมีกูพยายามบีอยู่รักกว่า งาไม่จีนับผู้ลุงงาไม่จีนับผู้มินุงาจังตีสิยามะกูว่าอ๋อสิกูชอบแบบนี้ขมยาตมีลีกาช่วยยังนี่บ้าบีพี่ยังตุยสองยามะช่วยมั่วโตว่าบีพี่เขาบาร์เอกูว่าอ๋อยสิอีอีท้าบ้าเช่จะมารู้ด้วยยังชาบีมีอันส่งเปลี่ยนแอปเปิลเมสูรอตัวก็ยิงบีจุดตัวเลยขณะนี้รอจิงเกลเลทายมองกูเอเยอร์จูเป้ ปมมีจ้าตัวบงอ่ะแต่น่าเสียใจบ้าเช่นลูลูเว่ลูลูช้าช้าเปลี่ยนเพลียเปลี่ยนอยู่ถ้าเปลี่ยนไม่เหมือนชาลีล่ะคุณตัวช้าอย่างสูรอกูเต็มเพียก้าขมยาติสิลูช้าในเด็กกูบ้าอย่างเงี้ยเอ็งเปลี่ยนไม่น่าเลยบ้าฉันว่าก็เลยรู้กูไม่จุดจุดอย่างชาบีเปลี่ยนบุบบีบ้าไหมเฮ้ยงาบาลัยไหมงาตมีกูไม่จุดไม่เช่งาเสียเอ็มมาไม่หอบผู้ เนื้อทั้งนู้นเลยไม่ยาวเหมือนไอ้ตัวงาบาลเล็กแค่เมื่อสุดจะมาดูเนี่ยจะยัยตัวเลยที่เขากูเว่ตัวโยจะมาโยก็เลยรีบไปบีลูบีมันตีรามหอบผู้เป็นยังก็สาชาแม่เป็นลูซีเซียแม่เลยมาใจไม่อาดีบุตัวก็เลยจะมาดูเลยไม่ยาเย่ยันยี่มีนักเก่งกูเก็บพันธุ์ลูมันลดแรงใส่จีนีละน้องส่งน้องมาจะตารอเว่ ในจีนเปลี่ยนลุยอะไรโตไปง่ายวารีสิกาเช่นนี้อะไรชาวบุเปลี่ยนอะไรกูบอกอ๋อฮะก็ฟินใจตาดาวมาต้องนั่งชาวบุแต่ตัวใหญ่บีทว่าตัวจ่าเร่ตุรุเนียวยังจบยังกูจีบีจะมาเจอเนาะขันบ่มัวบ้าเบ้กูจึงพิโก้ตุนเนจวยบีเลือดตาลุไลอะไรสิการอแค่เช่นเช่นไหมขี้ตัวเร่ลุทักกูเอ็มมาสาวบีแต่เรน่าท้องยาเร่ลูกา ปูตอกายเอาเด้ตุรุเนียแลนด์เช่าลงเป็นลูกปงเจเนียขี่ตัวจ้ามาวาเลยกะลีรีเนจุยพยองกันเนชชมมมมาพี่ป้ามาลาเป็นลูกมียังสัญจามาวาเลยมาเลสูเร่ตัวการีเนลูฮานิมิติไทม์ตาโกพี่ลูนั่นเนี่ยกูน่าอินเลวกันเลยก้าทว่าตาเร่ตุรีฮะยังสัตนาอิจอมากูเต็มพี่เดียวเทมอชีเป็นจีเน เปลี่ยนยาวลาเร่ตุ้มยันนากาเล่มองไม่รู้มองอะไรดากว่าเป็นมามาชาลุมาด้วยบุถ้าไม่อะไรก็ดีเลยตัวก็บ้ามาช่วยลุมียาโรงาเล่เบสาลูกังมาเลยตาตัวเด็ดเนียร์เร่ปงลูกังไม่เที่ยงเลยจ้าโยตุ้ดเงี้ยจุนิชิเอซิโยจะเนียงตัวอะไรยาระเชี่ยกูยาวโยเวงามากูว่าองกูอาเลน่ะยันอาเล่บุเน่ อันนี้เราได้ชาราดังมาตรีดาตู้มีแม่มาหูละจะมารู้ป่อยมีจีเอล่ะเบจิลิงเลยกว่าแม่มาตู้ก็ตู้ตมีกูดีมันกูเก่งเปลี่ยนโลจิโลงานเอากูอ่ะชูแต่บีไลนี่ละกว่างานรู้ตาเน่เป็นนี่เน่มาแต่พอมาตู้ไหนมูเร่เฮ้ยฮู้ละตู้ก็อันนี้รู้เว้ชิงกูเปลี่ยนโลละเป็นรู้งานเปลี่ยนอะไร คู่เลยเนี่ยแรงกว่ากันนี่มาพี่อดวาระกว่าเป็นมามาไม่ดูเรื่องส่งยิ่งอะไรเนี่ยต่อมาสุดรอมองเนี่ยมามีอาจารย์แต่แรงใจแรงชอบยันอะไรเนี่ยงาก็น่าเยื่อดูเสียชาบีดูร้านเนี่ยมีตาพาตาปีปีลาเอ็บบามีสุดรอเป็นเรามาลำเอเนี่ยตู้เล็กแค่มูเด้ตู้ต้องมีเดียวเทียบยันลำเอส่วนเฉยไม่ยุ่ยเว่เลยคู่เลยตู้ต้องมีเดียวเทียบกูเว่เปลี่ยนข้อยังไรลาลาเรกว่า ถ้าก็รอทุยปูในโรงพยาบาลจ้ะนอกโดเลสินบีตัวมาบ้าเมื่อเช่นนั้นจะเก็บกูเวกูจะไปพิจารณาบ้างกลิ่นรีกูเปลี่ยนดูเลยค่ะจะมารู้มิวมิวสินบีบูจูจ้าจ้าบ้าเลยถ้าวิเมกูบ้าอ่างก็ติดสิจีเลยแต่ตัวมาเว็บบีพยองพยาไปลุ่มยาบูกลิ่นรีนี่ตาจะชิดตัวเลยข้าจ้ารอเลยแต่มีเดียวเท่าก็ขนาดเดียวพี่เนี่ยดูจริงลูกว่าสูบีตัวกระโดดร้าง
Dream me can or artic an eighty barbe. Dear Ted, you are any do an ejo masurae. Dita my eja, tomorrow garbe, cunin as he go, young ejaraba. Ulega, that mim she will lalo, see how wing a me like daha. Chu shago, let in a bent to like the lobe. Choka, gongo, kalili kapia like day. Ulega, say on lem de chemo, soro, geno ima lagu beara kisam shibabu. Kadaga, Ulina ma, a me abusu bebo, ludia lo doshima piamabo. Choka, Mountego len you to piaro, Mountega, pion nede, tu pion bonga, demuwe. Akuma, cho nimagana donya beshi dede, tu choko sepia nebila, cho boagale, a ku drema babene, ba ma, maswan sound and ore. A chee nip chitwabili. Doyon lu, bear say she war romle. See how in Piamu piano, Mountiga see a swabi, like bore. Chokule. Geno piana gemeno, uli. See how bobby piana ma, geno uli go to mean dreame. Pass out in the lay. Bawe lage amle, sudo, geno kawyan pia like day. See how women lagin lady, do quicka op your daitalo, geno le by massadi babu. Jolu da biora, gongliga, masu sha babu. Tawi me, ye she jarro pipamela. Jom ye si shiga, luye dwigwe dwarane. Jo, don't lo chow chabi, ange lare. Jom ma da de lo, matonye masoye sutare, besanwe miazi shibare. Tawi me, eri besanwe gale, choku lo laude, si chan da mu, mabina no wala. Mamia nuye, nga apchiku. เมียนเลยจำมาองกว่าจุดเดียวเธอฉันเองก็ไล่ๆเลยๆแต่ตาไล่ไม่ไหวปีรอจุดประตูมาเมียเอาหัวทารีเอียเอาก็ทับปงตีตีลีทับปงโอ้สวยทบีจีไล่เดทีมาลีเมียเดมีมิงกูไรพี่เลี้ยงวิสาเบบีใหญ่ใครลูกอาใหญ่ไปทารีทับปงลีปอฉันเองมาเปล่าเป็นอีปุ่นเนี่ยเดีย กาวินกากาลีเน่เราแบนวยกูไปเพื่อพี่เย่โมนี่เลยคลีเดียวเย่ดับบงบ่จู่เห็นวินาไล่ด่ามองที่เปียมลากินดับบงกูแต่ยุยยุยเน่เอียเอากูเปียนทูพี่จู่มีสิ่งส่งกูไม่พี่ขณะไม่นี่ไล่เด้แต่เช่นแต่เช่นเช่นเอ๋กับเราแบนยันเนื้อหาเอ็งเนี่ยที่โตเวนาร์เอ็งเปียมาติเนียนจานี่พี่ แล้วมาบอกกับลีชูยี่ก็ใจเอ๋อเหี้ยมอยู่ดูนี่แตงโกเอ็งเนี่ยก็ตายน่าจานี่อะไรแล้วเธอสะดุดดีตามแม่ตาก็พูนทาร์เอ๋อแต่เช้าแต่เช้านั่นวิกาเลยแต่เนี่ยเนี่ยไม่ลูรีลูรีอดอบโยนี่จ้าตาล่ะเอ็งโอจินจะลงเนี่ยมาแต่ที่เจ้าลูดาเดียวชินีรักโอแต่ที่พี่มีจ้าบายเอ๋อล่ะจุ้ยจุ้ยเนี่ย จุบปูปูอ่างเงี้ยล่ะเร่ป้าเวงจิงอาลูดารีเน่จุบฮะแต่เช่นแต่เช่นปูปูวีบีแต่ตีแต่ชาพี่ตัวทะลุเว่เอ็มยามาดาสุเนียสุบยินีดาจุบเอ็งเนี่ยมารอชาวตุยลูเด็กเส้นยิงแต่นี่เด็กแดงกูจุบเปล่าจ้าจ้าแค่นี้มาเลยเอ็มยังเลยจะกางตีเล่าดังจุบน้ามาลาบีสุดทัวไม่เอา เดียวเธออ่างเอ๋ยพี่ไม่หนีลงมาเอ็งชีก้าจะก้าวตรงพื้นแดนเน่ชี้แดนเตะเตะจ้าจุ๊บวันตาตัวเลยมองที่เปลี่ยนลาวิเทมาเย่ข้าเรียนจะก้าวแดนจ้าร้านเน่จุ๊บชีกูแดนบีเยาลาเตะเตะมองที่หาคู่รอป้าจังมีตรงนี้หนีวาเลยจะก้าวพื้นแดนจ้าบีขณะจ้าเรตีเว้นเวลาเดียวจุ๊บก้า ไทยนี่เด็กเองจะกังวลกูแล้วพี่มีอะไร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 เองจะก
mingli sepa. Soso ka be
တပ်ပုံထုတ်ကြည့်ထားသေးတာကျုံငေးကြည့်နေတော့မှပဲသူတို့နှစ်ယောက်ကကျုံနာရောက်လာတယ်ကိုပေါအောင်တက်တာရဲ့လားအမျိုးသမီးကကျုပ်ကိုနှုတ်ဆက်လိုက်တယ်ဟင်မမြနုံမဟုတ်ပါလားကိုပေါအောင်နေသားရဲ့မဟုတ်လားကျမမအေးသည်လေဟင်ဒါတင်ဖိမိမပဲကျုပ်မျက်နှာဘလို့အောင်ပြောင်းသွားတယ်လဲတော့မသိဘူးသူကကျုပ်ကိုကြည့်ပြီးစကားတွေဆက်ပြောနေတယ်ကိုပေါအောင်နေမကောင်းဘူးဆိုတော့ဟိုဘက်အိမ်ကမောင်သေးဆိုတဲ့တငယ်အကြောင်းကြားလို့ကျမတို့လာခဲ့တာပါကျမတို့မိသားစုပေါ်ခွန့်လွတ်ပါတော့လို့လဲတောင်းမှန်မရစေနော်ကျမတို့တွေအသက်တွေလည်းကြီးပါပြီကိုပေါအောင်ရဲ့အခုဆိုရင်ကိုတင်ဖေးတောင်းလူလောကကြီးထဲမှာမရှိတော့ပါဘူးဟင်တင်ဖေးတီးပြီဆိုပါလားဒီကလေးကရှင်မြည်လေးပါတင်ပရောင်တဲ့ရှင်သာလက်ခံမယ်ဆိုရင်ရှင်တို့မြည်ဖို့တွေအတူနေဖို့အချိန်တွေရှိပါသေးတယ်ကျမယောက်ျားဟာသူ့မြည်ကလေးကိုတောင်တွေ့ခွင့်မရသွားပါဘူးရှင်ဟင်တင်ပရောင်တဲ့လားချစ်စရာကောင်းလိုက်တဲ့ကလေးရဲ့တမီးမေခင်ကိုရှင်ရင်ခွင်ထဲကဆွဲထုတ်သွားသလိုဖြစ်တဲ့အတွက်ကျမတို့လည်းစိတ်မကောင်းပါဘူးရှင်သမီးကိုရှင်ချစ်တယ်လို့ကျမတို့လည်းသမီးအရင်လိုစောင့်ရှောက်ပြုစုခဲ့ပါတယ်သမီးကလည်းရှင်ကိုအမြဲလွမ်းနေတာပါရှင်ကျမတို့အပေါ်ကြည်ပါတော့နော်ရုတ်တရက်ကြီးဆိုတော့ကျုပ်ဘာပြောမှန်းမသိတော့ဘူးအိုးဘာပြောလို့ရောရမှာလဲလေစကားတစ်လုံးနဲ့တစ်လုံးကြားမင်းအာယူပြီးပြောနေတာတောင်မပီးတာတဲ့ကျုပ်စကားကိုဘယ်သူကရောနားလေမှမို့လို့လေတမီဖူးဖူးကိုဘယ်တော့ပန်းပေးမလို့ဆိုငင်းချက်သားကောင်းနေတဲ့ကျုပ်ကိုအကဲခတ်ပြီးမအေးတီကကလေးကိုပြောလိုက်တယ်ကလေးကကျုပ်မျက်နာကိုမော့ကြည့်ပြီးဖူးဖူးရော့ဖူးဖူးအတွက်ဘယ်တော့ပန်းလို့ဆိုပြီးကလထိုင်မှာမိထိုင်နေတဲ့ကျုပ်ရင်ဘက်ပေါ်ကိုလာတင်ပေးတယ်ကျုပ်လက်နဲ့လှမ်းမယူရဲဘူးကျုပ်လက်တွေတုံနေမှာတေချာနေလို့ရင်ခွင်ထဲကဘရောင်းနံတင်းတင်းနဲ့အတူကျုပ်နှလုံးသားထဲကိုရေစင်တစ်ပေါက်ဖိတ်ကျလာတယ်ဒီဘရောင်းပန်းတွေဟာကျုပ်ပင်ကပန်းတွေပဲကျုပ်တိတ်တီတာပေါ့ဒါလဲမောင်သေးစီစဉ်မဲဖြစ်ရမယ်မအေးတီဟာကလေးကိုတလဲကျုပ်ကိုတလဲအကဲခတ်နေပြီးမှစိတ်ချလက်ချပုံမျိုးနဲ့အိမ်ရှိတကားပေါက်ဖက်လှဲ့ပြီးသားတို့သမီးတို့လာကြတော့ဟေသမီးဖေကြီးစိတ်ပြေနေပါပြီကွယ်လို့လှမ်းပြောလိုက်တယ်အဲ့ဒီအထိကျုပ်ရင်ထဲမှာတလက်လက်နဲ့ခုံနေတော့အိမ်မက်ထဲမှာလမ်းလျှောက်ရတယ်လို့လူကလည်းလွတ်ဟာဟာနဲ့အိမ်ရှိကန်းကိုဖြည်းဖြည်းချင်းဝင်လာကြတဲ့ပုံရိပ်တွေဟာကျုပ်မျက်စီထဲဝါနေတယ်ကိုတင်ဖေမရှိတော့ပေမဲ့ကျမကသားနဲ့သမီးနဲ့မြေးနဲ့တိုက်တိုက်ဝင်းဝင်းနေခဲ့ဘူးပါပြီကိုပါအောင်အခုတင်းပရောက်တို့ကိုထားခဲ့ပြီးကျမကိုပြန်သွားခွင့်ပြုပါကျမတယောက်တည်းနေရတဲ့အခါသမီးနဲ့မြေးကိုလွမ်းနေရမှာပေါ့ဒါပေမဲ့ကျမအကျေနပ်ပါတယ်သမီးဟာရှင်ရဲ့မြေတားကိုမျှော်လင့်နေတာကြာပါပြီအိရှိကန်းကဝင်လာတဲ့ပုံရိပ်နှစ်ခုဟာကျုပ်ရဲ့ကလထိုင်ရှိကကျမ်းမြင်မှာတင်တင်မှုမှုထိုင်ပြီးခေါင်းငုံနေကြတယ်။မိမလေးကအဖေနဲ့မိသားကိုတွားပြီးထိုင်လိုက်တယ်။ကျုပ်သမီးကိုမြင်လိုက်ရတော့ကျုပ်ရင်ထဲမှာတစ်ဆူဆူကြီးနဲ့ဘလို့ဖြစ်လာမှန်းမသိဘူး။သမီးရဲ့ဘေးကခေါင်းငုံထားတဲ့တငယ်လေးကိုကျုပ်ပထမဆုံးချိန်မြင်ဘူးချင်းပဲ။ဟောဒီကကျမရဲ့သားကိုလည်းရှင်ခိုင်းညင်ရခိုင်းရအောင်ထားခဲ့ပြရစီစိတ်တိုင်းမကြတာရှိရင်လဲရှင်ဆုံးမခြင်းတလို့ဆုံးမပါကျမရှင်ကိုကြည်ကြည်ဖြူဖြူအပ်ပါတယ်ဟောဒီသားရေသမီးရေမြေးရေဟာရှင်စိတ်တိုင်းကြအဖော်လုံနိုင်မဲ့ရှင်ကိုအသက်ထက်ဆုံးပြုစုသွားမဲ့ရှင်ပိုင်ဆိုင်တဲ့အရာတွေပါအော်စောစောတုန်းကတော့အိမ်မြောင်လေးတကောင်တောင်းအနားမှမရှိလို့တုံလုံးချောက်ချားအားငယ်နေရတဲ့ကျုပ်ဘဝကအ
ခုတော့လေအပြောင်းအလဲမြန်လှကြည်လားအိုးအရေးတဲ့ဟောဒီမျက်ရည်တွေကဘလို့ဖြစ်ပြီးကြလာရပါလဲဟုတ်ကဲ့ပါရှင်ဝတ္တရိုလေးကိုအဆုံးထိအောင်နားဆင်ပေးခဲ့ကြတဲ့အတွက်အားလုံးကိုကျေးဇူးအထူးတင်ပါတယ်ရှင်နောက်ထပ်အစီအစဉ်ကောင်းတွေကိုလည်းဆက်လက်တင်ဆက်ပေးနေအောင်ပါမို့ ကျမတို့ရဲ့ New Family Channel လေးကိုနေ့စဉ်ဝင်ရောက်ကြည့်ရှုအားပေးကြဖို့လဲတောင်းဆိုပါရစေနော်မိသားစုဝင်တွေအားလုံးလဲတော်လန်ရေးတဲ့အချိန်မှာကျမ်းမာလို့ဘေးကင်းကြပါစေရှင်